ားလုံးပဲမင်္ဂလာပါရှင်ရွှေချက်လေးချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆရာကြီးအရိန္ဒမရေးသားထားတဲ့စင်ပြူတောင်ဆိုတဲ့ဝတ္ထုတိုဇာတ်လမ်းလေးကိုအစအဆုံးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဇာတ်လမ်းလေးမစတင်ခင်မှာတော့ channel လေးကို like and subscribe လေးလုပ်ပြီးတော့ဒီနေ့က notification လေးကိုနှိပ်သွားပေးဖို့တောင်းဆိုပါတယ်ရှင်စင်ပြူတောင်1303ခုနှစ်ကာလဖြစ်တဲ့ကျွန်ုပ်ဟာဒေသန်တရားသာတန်တရားဘုသူတော်များကိုရှာမိသူတေသနာပြုနေသူဖြစ်တဲ့အလျောက်စင်ပြူတံကိုမရောက်ရင်ရောက်အောင်သွားမယ်လို့အားခဲထားဒီမှာနှိပ်ပေါင်းကြရပြီရက်အားအချိန်အားအလုတ်အားတာနဲ့အညီကျွန်ုပ်ရဲ့ကျန်းမာရေးအခြေအနေမှာလွန်စွာကောင်းနေခြင်းဖြစ်ပြီးတကူလာမှမမျော်လင့်ပဲနဲ့စင်ပြူတံကိုရောက်ရှိသွားခဲ့ပါတယ်ပြင်မနာမြို့ကိုမရောက်မီတောင်ဘက်မြောက်ဘက်15မိုင်ခန့်ကွာဝေးတဲ့နေရာကမီယထာကာလဲခြေချင်းခရီးနဲ့သွားလာရတာဖြစ်စေအတီတကြနေထိုင်တဲ့ရွာများမှဖြစ်စေအရှိဘက်ကိုမျောငေးပြီးတော့ကြေးလိုက်ပေါ့ကျောင်းတင်ပထဝီသင်ငန်းစာအခေါ်အားဖြင့်အရှိရိုးမှတောင်တန်းအပါဝင်ပေါင်းလုံးတောင်တန်းကြီးကိုတွေ့ရပြီလိမ့်မယ်အဲ့ဒီတောင်တန်းကြီးရဲ့အရှိဆုံးမှတောင်ဘက်မြောက်ဘက်ရှင်ပြိုင်နဲ့ရှိတဲ့တောင်နှလုံးကရှိတယ်အဲ့ဒီတောင်ထိပ်မှာဖျားပြူပြူတွေအသေးသေးရှိကြတယ်မြောက်ဘက်တောင်ပေါ်ကဖျားကိုလှေထွင်းတောင်ဖျားအခေါ်အားဖြင့်လှေထွင်းတောင်ဖျားလို့ခေါ်တွင်တယ်တောင်ဘက်မှာတရှိရတောင်ကိုစင်ပြူတောင်ဖျားဆိုပြီးတော့ခေါ်တွင်နေရှေးကကအဲ့ဒီတောင်တွေဟာလူသူအသိနဲ့ပါပြီးတိမ်မြုပ်လျက်ရှိတယ်။စင်ပြူတောင်ဖျားကိုမှမန္တလေးတောင်ရည်တည်ကြီးဦးခန့်တီက1295ခုနှစ်လောက်ကစပြီးစီမံဆော်အော်ပြီးဓာတ်ဆောင်စရက်ပြတ်သက်လှေကားဖျားစတဲ့တာသနိကအဆောက်အုံတွေကိုတိဆောက်ပြုလုပ်ပြုထောင်လျက်ရှိတယ်။ရည်တည်ကြီးဦးခန့်တီရဲ့ကံကြံဝရိယအရှိန်ဟုံးကြောင့်ကြီးကျယ်ခမ်းနားပြီးအံ့ဩမကုန်နှိုင်းလောက်အောင်ကိုရှိနေပြီဖြစ်တယ်။အဲ့ဒီကအဲ့ဒီခါကတည်င်းစာဆရာကြီးအတီတီတို့ကလည်းတကူလာစင်ပြူတောင်ဖျားပွဲဖြစ်တဲ့တိုင်းတည်င်းတက်ပုံကြီးငယ်များနဲ့ဝေဝေဆာဆာဖော်ပြကြတယ်။ရုပ်ရှင်ကုမ္ပဏီကြီးတွေကလည်းရုပ်ရှင်ဇက်ကရိုက်ကူးပြသကြတယ်။ရုပ်ရှင်ဇက်ကရိုက်ကူးရပြတာတဲ့စင်ပြူတောင်သမိုင်းမှာအဲ့ဒီလိုဖြစ်တယ်။တက်ကရဲ1123ခုနှစ်ပင်တလဲမဟာမင်းရဲ့ဟာအင်းဝမှာမင်းလုပ်ပြီးအုတ်ချုပ်စိုးစံလျက်အပြည်ပြည်မှမင်းတွေရဲ့ခရော့ကိုခံယူနေတယ်။သားတော်တည်ခဲ့သူနဲ့ဇော်မိုင်းနေမျိုးစားတို့ဟာဓာရိတ်ခုံရီပျော့ပွဲတပင်စည်ရင်ချင်းမလျက်ရှိရဲ့ဇော်မိုင်းမျိုးစားရဲ့နေပယ်မှာတော့စင်ပြူတော်တစည်းမှာပဲကင်းရှာကင်းတွေကိုဖျက်ဆီးနေဒါကြောင့်အကြီးတော်ဖြစ်သူတည်ရဲ့သူကိုလာရောက်ပြီးနှိမ်နှင်းပေးဖို့တဝန်လာနဲ့ရှောက်ထားတာကြောင့်လိုက်လာတယ်မြို့အဝင်မှာဦးမွေဒေါ်တာတို့ရဲ့တမင်းတစ်ယောက်ဖြစ်တဲ့မေဖြူမေညိုတို့ညီမညက်ကိုမြင်ပြီးမျက်စိကြကာကောက်ယူသိမ့်ပိုက်တော်မူလိုက်တယ်စင်ပြူတော်ကိုဖမ်းဆီးဖို့အရေးကိစ္စလည်းရှိနေသေးတာကြောင့်ပုံနာစရာကိုအနှံပြီးစင်ပြူတော်ကြက်စားရအရက်ကိုမကြမီထွက်ခွာသွားတော်မူတယ်။တိုက်စရာဥမောင်ကျမလည်းတိုက်စာအရာစော်မိုင်းမြုပ်ကိုလိုက်လာပြီးပုံနာကိုအုပ်စာများစွာနဲ့ဖျားယောင်းနေ။မဲဖြူမဲညိုတို့ညီမနှစ်ယောက်ကိုတောရင်းကိုလှည့်ပြားခေါ်ဆောင်စေပြီးတိုက်ကိုအခိုင်းနေ။၎င်းကိုညင်းပယ်တာကြောင့်လဲမျိုးကိုကြောက်ခင်းနေဖေးကဗစက်မသွေးထွက်လာအောင်တက်ကြတယ်။အဲ့ဒီနောက်သွေးစီရနောက်ကိုလိုက်ကသွေးရက်တဲ့နေရာမှာဆေးဝါးတွေနဲ့စီမံကြပြီးတိုက်ကိုပေါ်စေ။တိုက်စာမှာမီးမတောင်းနဲ့စားသားတွေပါရှိအောင်ဆဲလက်မီမတောင်းနဲ့လို့မှတ်ယူကြပြီးတိုက်အပြင်မှာဆဲလက်မီးချစ်တွေကိုထားရခဲ့ကြတယ်။တိုက်အတွင်းမှာတိုက်ဆောင်တွေကတီဆူတီးမှုကြရာပါလာသူတွေကကကျင်ခုံချင်စိတ်တွေပေါ်ပေါက်လာတယ်။ပုံနာစရာမှာကာရင်ခုံရင်ပင်နယံမှာချိတ်ဆွဲထားရှိတဲ့မောင်းလေးတွေကိုမြင်တွေ့တယ်။တီးကြည့်လို့စိတ်တွေပေါ်ပြီးတော့တီးကြည့်အောင်တိုက်ပေါက်ပြီးလောင်မီးကြကမူးမေသွားကြတော့တယ်။မီးမတောင်းနဲ့ဆိုတဲ့စကားမှာမောင်းမတီးနဲ့ဆိုတဲ့အတိတ်ပဲရတယ်။တိုက်လီမှာလဲတိုက်အပြင်ရေရင်ကြောကိုထွက်ခွာလို့သွားတော့တယ်။တည့်ရသူမှာစင်ပြူတော်ကိုဆောင်းဆိုင်ရနေရဒီမှာရဲလာအတော်ကြာညောင်းလျက်ရှိတယ်။တနေ့မှာမဲဖြူမဲညိုတို့ညီမနှစ်ဖော်ကကိုရေးပြပြီးဖြစ်ပျက်တဲ့အလုံးစုံကိုနတ်တန်တော်ကပြောပြကြတယ်။မိမိတို့အလောင်းတွေရှိရာကိုခေါ်ဆောင်သွားပြီးတည့်ရသူမှာယူကျုံးမရဖြစ်လျက်အလောင်းတွေကိုပွေပိုက်ကငိုကြည့်တော့တယ်။ဇော်မိုင်းမျိုးစားလဲတည့်ရသူပြောင်းနေတာကြောင့်လိုက်ရှာတယ်။တွေ့ရှိတာကြောင့်အလောင်းတွေကိုကောင်းစွာတကြိုစီပြီးပုံနာစရာနဲ့တိုက်စရာတွေကိုကလဲစားချေဖို့လိုက်လံရှာဖွေကြတယ်။တိုက်စရာတို့ကလည်းမူးရနေရတိုက်လီနောက်ကိုကြောက်ပြတစ်ခုကိုစီရင်ပြီးလိုက်ကြတယ်။တိုက်ဆောင်တို့ကဒင်းကိုဖျက်ပြီးရေမှနှိမ့်လိုက်ကြတယ်။တဖက်ကန်းကိုအလူရကူပြေးကြရတယ်။ဒါပေမဲ့တည်ရသူတို့လူစုနဲ့တွေ့တာကြောင့်အားလုံးကိုတုတ်တင်ရှင်းလင်းလိုက်ကြတယ်။မဲဖြူမဲညိုတို့ဟာချစ်လျက်နဲ့ခွဲပြီးဘဝချနေပြီမဲ့တည်ရသူရဲ့မြေတားကိုတိကြတာကြောင့်မိမိပိုင်ဆိုင်ရဲ့နေကိုတောင်းဆိုကြရာတောင်တောင်စီကိုပေးသနာတော်မူတယ်။တည်ရသူကလည်းမိမိရဲ့တိုင်းမိကိုမပြန်ဘဲဇော်မိုင်းနေပေမှာပင်အေးချမ်းစွာနေထိုင်ပြီးတော့မဲဖြူမဲညိုတို့ညီမနှစ်ယောက်အတွေ့ကုသူကောင်းမှုအလှဒနာတွေပြုပြီးတော့အများပေးဝေလျက်နေတော်တယ်။ပြင်မနာမျိုးမှာကျင်းတော်ရွာကိုသွားရောက်ရင်
နွေဦးသူအခါသမယ၃မိုင်မြင်းလန်းနဲ့နှစ်ပဲပေးရတယ်၄မိုင်မှာမြင်းလန်းနဲ့သွားရတယ်ကျင်းတောင်ရွာကိုရောက်ရင်လေတွင်းတောင်ဖေးရနဲ့နတ်ရှင်ရှိရာတောင်ပေါ်ကိုတက်ကြရရင်ခေါမရွာကို၆ဖာလုံးကန်ဖြတ်သန်းသွားကရောက်ရှိနိုင်တယ်ပြင်မနာမြို့မှာစင်ဖြူတောင်ကိုသွားလို့ရင်မြင်းလန်းနဲ့၇မိုင်အခါ၄ပဲပေးရလေရစင်သေးဝရွာကိုရောက်ရှိတယ်အဲဒီမှာတမိုင်ကန်ခြေစဉ်ခရီးနဲ့ဖြတ်သန်းသွားလာကြရတယ်ပေါင်လောင်မြစ်ခေါ်စစ်တောင်းမြစ်ကိုကတိုးနဲ့ကူးခတ်ပြီးသွားရတယ်။လေတွင်းတောင်နဲ့ဆင်ဖြူတောင်မှာတောင်မြောက်တက်တဲမှာရှိတယ်။ကြားမှာမြေချပြီးလေးမိုင်ကန်ကွာဝေးလိမ့်မယ်လို့ခန့်မှန်းယူဆရတယ်။တောင်ပမာဏချင်းမှာဆင်တူတယ်။လေတွင်းတောင်မှာအနှင်းငယ်ပို့ပြီးတော့မြင်မာပုံရတယ်။တက်ကယ်ရီ869ခုနှစ်ရာဇာဒီရစ်နဲ့အင်းဝမင်းကောင်တို့စစ်မဲ့ဖြစ်ပွားလျက်တိုင်းပြည်အခြေအနေမှာငြင်းချင်မရပဲစူပူနေတယ်။သူစဉ်ကာလဝဲအမရပူရာမြို့အနီးညောင်ဝမ်းရွာမှာဦးမွေဒေါ်သာတို့တမီးကြီး၁၂နှစ်အရွယ်မဲညို၁၀နှစ်အရွယ်မဲဖြူတို့ကိုခေါ်ပြီးထွက်ပြေးတင်းဆောင်ခဲ့ကြတယ်။ကျင်းထောင်ရွာကိုတားမိတားဖ၄ယောက်တို့ခရီးပြင်းစွာဆိုက်ရောက်လာကြတယ်။ဦးမွေမှာကျင်းထောင်ကိုရောက်တော့ရွာအနောက်ဘက်အနီးမှာတောင်ရခုတ်ပြီးတစ်သီးဝလံတွေကိုစိုက်ပျိုးလှုပ်ကန်ကတောင်သူကြီးအဖြစ်နဲ့လှုပ်ကန်စားတောင်းနေထိုင်နေ။ရာခင်းရဲ့မြောက်တောင်မှာကျောက်ပလူးယုတ်ကြီးကိုတွေ့ရှိရာရှေးလူကြီးသူမရရဲ့ဝါဒတိုင်းကျောက်ပလူးမကြီးကိုနေ့စဉ်အိမ်မှာမဲဖြူမဲညိုတို့အပို့လာတဲ့ထမင်းဟင်းလျာတွေကိုမစားတော့မီဥဥဖျားဖျားတင်မြောက်ပါတာလေးရှိရဲ့ရည်ရွယ်ချက်မှာရာခင်းတွေကိုပိုးလောက်တော့မဖြက်စည်းဖို့အရှင်ပလူးမကြီးကမဆဆောက်ရှောက်တော်မူပါဆိုပြီးပြောဆိုပြီးတော့တင်မြောက်ပါတာတယ်တနေ့လောက်ကြတော့ဗကံပြည်ဘက်မှာဥယျာတိတပါဟာကျင်းတောင်ရွာကိုဆိုက်ရောက်လာတယ်ရွာနဲ့လေးမိုင်ကန်ကွာဝေးတဲ့ကြာကန်ကြီးအလဲမှာကျွဲကြီးတကောင်ဆောင်ရှောက်တဲ့ရွှေလီကြီးတစင်ရှိတယ်။အဲ့ဒီရွှေလီကြီးရဲ့အောက်မှာဗဒမားကျုပ်ထဲမှာပြများရှိတယ်။အဲ့ဒီပြတွေကိုစားရင်အသက်ရှိတဲ့အစင်းလှတယ်ဆိုတော့တကောအိတ်ဒီဘက်တွေရရှိတယ်။ဒါအပြင်ရွှေအနီးမှာရှိတဲ့ကြာပလူးယုတ်ကြီးရဲ့အနီးမှာရွှေငွေလဲခွနစီမြှုပ်ထားတယ်လို့တိုက်စာအရာပါရှိကြောင်းကိုပြောပြပြီးရွှေထဲမှာစကားနားထောင်မဲ့သူနဲ့တက်တီကောင်းသူကိုအလိုရှိကြောင်းမေးမြန်းစစ်ဆက်ပြောဆိုပြီးတော့ကျင်ထောင်ရွာမှလူတစ်ယောက်ကိုခေါ်ယူသွားတယ်။ဥယျာတိမှာလောကီပညာရိမ်မှာအင်းအိုင်ခလက်လက်ဖွဲ့မှန်တန်တွေနဲ့ခုနှစ်ရက်ခန့်ကြာနာစွာစီမံပြီးတက်တီကောင်းတဲ့ရွာသားတအုပ်ကိုနောက်မှခေါ်လျက်ကြောက်ပလူးမကြီးကိုချီမံခွင့်ဆိုတဲ့နောက်မှကြာကန်ကြီးရဲ့ကဘာပေါ်ကနေပြီးဂါဒါရီနဲ့မန်းမုံနေစဉ်ရေပြည့်ရှန်လျက်ရှိတဲ့ကြာကန်ကြီးမှာရေရီတဖြည်းဖြည်းခန်းချောက်ပြီးရေလဲမှကျွဲကြီးတကောင်ပေါ်လာတယ်။ဥယျာတိမှာနောက်ပါရွာသားကိုကျွဲကြီးကိုခပန်းကျိုးနဲ့ချီပြီးစီးကျိန်နဲ့မဆိုင်နဲ့ကျွဲကြီးလှုပ်တိုင်းစီးကျိန်နဲ့ရွှဲပြကငိန်နေလိုက်မယ်လို့မှပြီးဂါဒါရီကိုဆက်လက်မန်းမုံနေတယ်။အဲ့ဒီအချိန်မှာဦးမွေးမှာဘလူးမကြီးရဲ့အနီးဝေးမှာရှာခုံနေတယ်။ဘလူးမကြီးကလက်ရက်ခေါ်တာကြောင့်တခါမှမလှုပ်ရှားဘူးတဲ့။ကြောက်ဘလူးမကြီးရဲ့အမူအရာကိုမြင်ပြီးအံ့ဩထူးဆန်းပြီးတော့အနီးကိုသွားရာတာယာချိုအေးတဲ့မိန်းမငယ်တို့ရဲ့အတန်နဲ့ဘူမွေးကျုပ်ရဲ့လက်ဘင်းကချီမန်းခွင့်ကိုဖျက်ဝေးပါ။တင်လို့တလောက်ရှင်မွေးတွေကိုကျုပ်ထန်နေတဲ့အောက်ကယူပါ။အဲ့လိုတောင်းမန်တော့တယ်။ဦးမွေးမှာဘလူးမကြီးရဲ့စကားကိုမငင်းဆန်ပဲဖြုတ်ပေးလိုက်တယ်။ဘလူးမကြီးမှာထိုင်နေရကထသွားပြီးဇာနီကန်ကိုတွားရောက်ပြီးတော့ကပန်းကျိုးချီထားတဲ့ကျွဲကြီးကိုလှန့်လိုက်ရာကျွဲကြီးကလန့်တိုင်းဦးရတိရဲ့နောက်ပါလူကျင်ထောင်ရွာသားကစီးကျင်နဲ့ရွှေပြနေရကအကျိန်ပေါင်းများနေတာကြောင့်ဦးရတိရဲ့အမှားစကားကိုမေ့လျော့ပြီးဒေါသဖြစ်ပြီးတော့ကျွဲကြီးကိုစီးကျင်လုံးနဲ့တအားရှိုက်ပုံမိတယ်။အဲ့ဒီအချိန်မှာကျွဲကြီးမှာရိုက်လိုက်တဲ့ဒဏ်ကြောင့်နေရာမှာပြောက်ွယ်သွားရာဦးရတိအလိုရှိရဲ့ရွှေလီကြီးမှလည်းအလိုအလျောက်ရေကန်အလဲမပေါ်ထွန်းလာပြီးအရှိစူးစူးအရက်ကိုမြည်ဟီပြီးထွက်သွားရယ်ရွှေလီရဲ့အရှိတတဲမှာတောင်တလုံးကာစီနေတယ်။အဲ့ဒီတောင်ကိုရွှေလီကထိုးထွင်းပြီးခွင်းသွားတာကြောင့်တောင်ကြီးမှာလေကြီးရဲ့တနေရာစာကွဲဧည့်သွားရာအခုတိုင်အဲ့ဒီတောင်မှာလေသွားရာကြီးဖြစ်လျက်ရှိရာကိုမြင်တွေ့ရတယ်။ဦးမွေးမှာဘလူးမကြီးပြန်လာတဲ့အကြောင်းကိုသိရှိပြီးဘလူးမကြီးပြောစကားအရာရွှေငွေတွေကိုတူးဖော်ပြီးတော့တက်တက်မှစားမကုန်သုံးမကုန်နိုင်လောက်အောင်ရရှိရင်ပထမဦးစွာညံတော်32တောင်ကမ်းမြင့်နဲ့ရှင်ဖွင့်ထုတ်ဖြိုးဆိုတဲ့ဘွဲ့တော်နဲ့ဖျားတစုတည်ရင်ဖျားရဲ့အရှိမြောက်ဘက်အနီးမှာဘလူးမကြီးနေထိုင်တဲ့ပုံကိုတည်ထားပြီးတော့ရွှေငွေပစ္စည်းတွေနဲ့ကြီးဝါသွားတော့တယ်။အဲဒီလိုဖြစ်ပျက်ပြီးနောက်ငါးနှစ်ခန့်အကြာမှာဦးမွေးဒေါ်သာတို့ရဲ့တမီချော်နှစ်ယောက်မဲညိုမဲဖြူတို့မှအရွယ်ရောက်လာပြီးရုပ်စင်းသက်တမ်းကြံအင်လက္ခဏာနဲ့ပြည့်စုံလျက်ရှိရင်ကျင်းထောင်ရွာကိုအုပ်ချုပ်လျက်ရှိတဲ့ရှမ်းလူမျိုးနယ်ဘလူးခေါ်စောပွားကတိုင်ကန်လှဲ့လျင်မျက်စိကြားလျက်မရမနေသိမ့်ပိုက်တယ်။ညီမနှစ်ယောက်စလုံးမှာလောကတမတာအိမ်တော်ပြူတာတားမွေးတာတွေကိုလုံးဝအလိုမရှိတာကြောင့်အသိခံမယ်။ယောက်ျားကိုမယူဘူးလို့တင်းမာနေတယ်။
ဆော့ဘာမှာအကျန်းနီအနုနီနဲ့ချော့တခါမြောက်တလေနှုံးနဲ့နေရပေမဲ့မရတာကြောင့်နောက်ဆုံးမှာမင်းယူမဲဖြူညီမနှစ်ယောက်မှာတနာရကမိအဟုန်ကြောင့်ကားစင်တင်ပြီးအသက်ခံရတယ်။ကားစင်တင်စဉ်မဲဖြူမင်းယူတို့မှာစင်ဖြူတောင်နဲ့လေတွင်တောင်မှာရှိနေပါစေသားလို့ဆုတောင်းပြီးတေဆုံးသွားကြတော့တယ်။ဒီကလေတွင်တောင်ပေါ်မှာမင်းယူစောင့်ပြီးတော့စင်ဖြူတောင်ပေါ်မှာမဲဖြူကစောင့်ချက်ရှိနေကြတယ်။ နယ်ဘလူးစော်ဘွားနန်းဆိုင်တဲ့ဟော်နန်းရရာစာပလင်ဟာစော်ဘွားဒီထားတဲ့ဖရာတို့မှာအခုထိထင်ရှားစွာရှိနေတယ်။ဦးမွေးဒေါ်တာတို့မှာတမင်းနှစ်ယောက်ရဲ့အဖြစ်ဆိုလာတဲ့အဖြစ်တစ်နှစ်ကိုနေ့စဉ်နဲ့မျှလွမ်းတာပူဆွေးလျက်ရှိရာအလူအတန်ပေးပြီးအမြပေးဝေခြင်းတွေကိုအမြဲတစေပြုလုပ်နေရကကွယ်လွန်ခဲ့ကြရတယ်။လေတွင်တောင်ဖရာကိုတပူတဲလက်ကစပြီးကဆုံလာထိပြမနာမြို့ပေါ်ကဖြစ်စေနေမ
ဒီနေ့မှာတော့ကျွန်တော်တို့ရဲ့ရှုတုတဲ့မျက်စိကွယ်တဲ့ပြန်လည်တော်မူခြင်းဖြစ်တယ်လို့တောင်ပေါ်ရှိကျောင်းမှာအဆောင်ကောင်ဖြစ်ပေမဲ့ဖုန်ကြီးမရှိဖြစ်နေတော့တယ်။အဲ့ဒီတောင်ပေါ်မှာကြိုက်ရိုးပုံတော်ဖျားတည်တဲ့မြန်မာလူမျိုးတအုပ်မှာဖျားအပြီးမှာအင်ကိုပြန်ရောက်တော့အင်သားခွနဲ့ဦးဆက်ကဆက်ကပြည့်စည်တည်ဆုံသွားတာကြောင့်မင်းညိုနဲ့မကြိုက်တာလောက်ခဲ့ပြီလို့လူအများကဆွဆွ
ပြန်ကြည့်ကြရင်တဖန်တောင်ဘုတ်ကိုတက်လာရင်ကိုပြန်ကိုမုတ်ဖျားတဆူမင်းနှမင်းတရားကြီးလက်ထက်ကတီထားတဲ့ဖျားအနီမှာဖတောက်ကိုပင်မကြီးကိုပင်ထန်းကိုပင်တို့ပေါက်ရောက်ရှင်တန်လျက်ရှိရယ်ဖျားမှလည်းမုတ်ကိုမုတ်ရှိတယ်အဲ့ဒီဖျားရဲ့မြောက်ဖက်မုတ်အနီကရွှေလေထွင်းထွက်ရလမ်းကြောင်းကြီးမှာကွဲအဲ့လျက်ရှိလို့လေတဟုထွက်နေရာတချို့လူတွေလက်ကင်ဘွားတွေခြားဆန်းကြည့်ကြစဉ်လေထဲမှာအ
ကျန်တဲ့မှုကိုလုံးဝမကြိုက်လို့နေသူနေသားတွေကဆွဆွဲပြောဆိုကြတယ်။စင်ဖြူတဟံလေထွင်းတောင်လို့ဖြစ်တဲ့တောင်ပေါ်မှာကျန်တဲ့စာပြောဆိုလေးရှိတဲ့တလေးကိုမကြိုက်မနေတဲ့တောင်ပေါ်ကိုရောက်ရှိလာသူတိုင်းမဲဖြူကမဲရောဖြူနဲ့စင်ကိုဦးချခရော်ကြတယ်။လုံလေကတဲ့တုံးလေးကံကအသက်17နှစ်ရွယ်ကလေးတယောက်မှာအရှုံးအပြတ်တွေကိုတောင်ပေါ်မှာကလေးတစ်ပါးဝပြောသမျှပြောဆိုခဲ့ကြရမှာလေနဲ့ရှင်န
Lina Yini Tison Daya, Agunetti, Lina Yini Nidus Rip Yellon Sagago, Taudioga Tonsu Miga, Mabioyan Tinsas or Tami Dari, Saint Pudango Tano Yashi Dari Kalama, Tagula Tamaya Pede, Manali Down, Hiddi Ugani Guran Timure, Tagula Pia Puerone Tonsani, Piabu Breda Duma, a two siga lari. Yamanang Yama Miku Tanja Doyare, Kayitin Dujin Sari, Dunija Bam Yasa Ruja, Dudia Mansa Dolu Kodrini Zari, Dante Yinshi Gugan Siene, Tetan Egan Sia Duma, Deku Taya, Lu Lun Sigari, Payaburo Adrema, Sindhi Waga Uzibi, Payabu Lajare, Chambri Dane, Lubo Gorigo, Sungun, Mombedi Zarima Sabio, Lun Lazo Nissin Ekan Chimuri, Sendemo Atama Tu Inwa, Uda Bio Gugan Siema Nang Bin Siwa, Uto Zenuga, Nisin Nidai, Lepe Tin, Tomon Sare, Momusonune, Lepe Tajuya, Lumumi Pide, Payabo Rojadima, Yuason Soma Lumuson Pidata, Shemedi Yazu Hunzi Yoma, Yazui Ona Une, and Mudan Tonseruga, Puetel Lutara Gole, Mindriari, Genoa, Dante Yema, Shedenta on the Tabi, Saint Pew down the Mango Lagan, Saint Pew down the Sendani at Zangarigo Lagan, Lelemi the Lila Bima, Saint Pew down go Dekezari, Saint Pew down Bogo Majami, Saint Demo Adego, Ludoga Lambio Dudon Jari, Erima, made of you Nessingo Kato Jari, Saint Pew do Jasaya di Darima, Saint Pew Tiaru Nyaza, a goody shini Jari, the goody Piane Sudami Piago Pumio Abima, Genoa, it is a petisa lurada, Saint Pudor Ku Aunya Gugu, Dudia de Capiale Doya Bio, and Obe Pinet Tongue Kayari. Lonely get a mini and ing it drinker, Genoa, Lagan Saint Pudor Ku Aunya Kudingo Shaka de, Tosinga Ponti Ozi Madre Kaya, Down to Yima Yedenza Nitan Singa Laga, Down Deck Yilama Lagan, Eri Ponti Ozi Go Mapuma de Kaya. A good mini band drama, me do me bo, go a dingo shashi get a surago, tenoga tishi lobe me, jojan sasabi, trido sinsamia, pini raja, and all me bari. Tenoha, say when sami, ponti ooji go, titaza tibi, pumiomi, ponti ooji ma, a day yue, a lungo shini bidu, kamayari, a diarima, don yum yamaho, the toni yarima, ngaji go, tata tene, monta delu,
ကွဲအဲ့ចောင်းကြီးတွေအထင်းသားပေါ်ရင်ထင်ရှားနေရကိုမြင်ရတယ်။ဦးကောင်ထက်မှလည်းစပင်ကိုရိတ်ထားတာကကြားလဲဟဲ့မတူသေး။ကျူတူကြက်တဲ့ပေါင်နေတဲ့စပင်ဒီမှာဆွဆွဖြူပွေးနေတယ်။ညက်ခုံအဆူတွေမှာအရှိပြားကအီးတွေကြာနေတယ်။ပါပင်နှစ်ဖက်မှာချမ်းခွန်းနေပြီးတွားရီတစ်ချောင်းမှရှိရမတူတော့ပါ။အသားအရှိမှနေမတိတယ်လို့ဆွဆွဖြူပွေးနေတယ်။လက်မောင်းမှာအရွေးပေါ်အရှိတင်နေပြီးအရှိပြားပေါ်မ
ตอนนี้เนี่ยต้องยืนยันกูตัดทิ้งท่าลายมีจะกล้ากันที่กูว่าพี่ลูกทุเรียจริงจะเข้าเปลี่ยนลายอะไรพ่อจีโอจีอเมซกาจ้าจะนึกว่าปู่บีโอแอนออนชาเปียมาเองจะนึกปัญหาส่งเอเจที่กูเอ็ดวิ่งกูหุ่นยาวเสียงกาแล้วก็พ่อจีโอจีกูมาพูดด้วยอาเป็นเนี่ยจะนึกว่ากูเอ็ดวิ่งกูชอบใครกูเอเป็นนี่เนี่ยตียาดนี่จะนึกดีดอเส้นจ้าลูกไม่ใช่หน่อยหนอบ้างจะไปรอปฏิเสธหรือว่าพี่อ่ะตาดูตาดูตาดู ปฏิเสธเดี๋ยวเราหาอากูตัวกินเดี๋ยวเราไปเจ้ามาพี่อ่ะอากูตัวกินอ่ะกูตัวบาร์เดี๋ยวเราลุสูรุชาลาบ่เจ้ามาท่าเถอะแต่ก้าก้าพากูปฏิเสธได้เลยแต่ไปรอการอ่ะส่วนที่มีเดี๋ยวลุอันยงชีทาร์เลยปฏิเสธไม่ได้มีอากูเจ้ามาไปรอเส้นนี้ได้บ้าพี่อ่ะโอ้แต่ก้าก้าชีทว่าไม่ถึงมีเฮียรินจุนเดี๋ยวลุรูพี่นี่ได้กูแต่ไปรอกูส่งมาเลี้ยงยงไปรองบ้าพี่อ่ะ จะข้าก้าจะข้าเดียวหาชีเอต้องรู้ตัวไปเนี่ยดาวยามาชีเรื่องเดินดูไรเดเป็นยามาเสียงยอดชีเรสุรากุเลมติบูตอนนี้แล้วมาเช่าตัวนี้ลูกเดียวก็จะไปมีจีโอตอนนี้เรื่องชีนามาตอนนี้จะดูรูปย่อเลยอะไรจะข้าหาแล้วมาการลูกย่อตัวเลยสักก้าก็ห้องแม่บีตอนนี้จะไปยังดูจีเลยตอนนี้จะตัดปีตัวเลยชีจะเสียมาทั้งหมดแล้วบูตอนนี้แล้วมาตัวไทยนี่บีโอแล้วมาเช่าตัวนี้ลูกด้วยมีจีบูสั่งย่อเลยเอ แล้วมามาเช่าตัวตุเดียวก็ตุยลงเมจิโร่ชาเดย์นั่งไปกับอาจารย์นั่งเสกว่าเอเจม่าอาจารย์ลิเซ่ไปยังตุรูปย่อเปียเน่ชีรู้เลยจะกากาเลตุเร่ทวิเมชีก็จะเสียลิมาทั้งหมดแล้วเบี้ยวสวยแต่เนี่ยจะกากาเราเสียไม่ชอบเดียวแล้วมามาดูเยลูเวโกเมซันบิโอชีวินตุบอลอะไรด่าชีริมาเซรินาจอดว่าเกเรเพย์ยีรินก้ามาชีจะเสียมาทั้งหมดแล้วที่ลูปย่อดูไลฮูลูปย่อดูไลเน่ชีรินเน่ตุบอลอะไรด่า เพย์ยีรินก้ามาชีมาทัดดอเซย์เปียบิโอชีรินมาตุบอลรับบุลูเซย์ก็ส่งเพื่อจะชาร์ทอะไรด้วยที่เดินสกากูจารอลูเดียวก็ชีรินตุยเอตคาสียาวลาบีไอเอตคาก้าทับไปในสัตว์ตุบอลทาร์เอชีรินบ้านกูไล่จีเอปีโอเพย์ยีรินฮะอาจารย์อันเนสส่งเนื้อลูกเมจิโอชาเดย์เอชีนามาอาจารย์ลิเซ่ดูทาร์เอชีรินฮะอันเนสส่งลูกเจ้าจารายเดที่เราไอ้ลูกก้าอันเนสส่งตุบอลทาร์เอชีรินกูตาเซตู เอลูเปียวบีเอต้าจะกาเลอันนั้นส่งตู้ไปเดียร์ชีรินกูเสร็จดูแล้วอันนี้ส่งตู้ใหญ่เสร็จดังไหมชีทว่ากูทว่าสยามไม่รู้เปล่าเลยเอลูเปียวบีเอต้าจะกาเลอันนั้นส่งตู้ไปเดียร์ชีรินกูเสร็จดูเลยด่าเสร็จดังนั้นไม่ยากกูงาดังไม่ตู้พ่อยาตีเลยชีสันจอมมีบีชีรินจะรอทว่าลูแหวนตาตัวเลยเอลีอุบมาลูเบต้ากาแล้วก็มาเป็นลูกเบ็ดพี่ๆแล้วตะกูเรียกกูสวยลงลาวรียาอาจารย์จิงข้าก็ทงตัวลงไหนเอามีมุกเป็นไหนสุราไม่รู้ไม่ตีเช้า
tang beri tiba pia. Eh, ari kung not tang beri se de kure kobe. Tidak tema se se mimia se. Aju beri me daga. Belumnya aju be marong pia. Loga ma pe eja pipi. Juri miro mati je mare. Tu chen jai mati je mu suru mishabu. Tigo tila yare me. Ju dien ti yalu. Aju mishi be. Aju yu dware ke sari amyaji be. Tapo garo alugu ju zabi lu yamaga kudao. Lagong lu. Laga topi yamaga alushin dao li. Alau garo miya dibu. Palau jamale palau be suramu garo mapiete mu bo. Lode aluga ajang. Pila la garo aju bo. Ajang aju lu da mat takaye. Dima pia. Ke. Takane zaka gong ni laida. Achin dorang pin dobi. Dota anangu dobi. Payasidi baturigo. Lailan pumio kadoya ome daga. Ailu biobi. Pongti ooji ha. Tiny agani tapio. Tingan wu pianle shonten laika. Twaro mubu hampian laisin. Tanuga tadi abi. Siara piaha. Petubua pietesura. Tabero go tigwin budong ba pia. Sim budong ma puru yaro. Sim budong siara bogwe. Siara piaya puero gayo pia. Eshin bandisa. Tado gayo pia. Dagaga shangmiro ma. Joga adeshiman ti yaro. Tado gule mamataro bao. Ke. Tariga yimiti bao. Jole lurekhi go jamia yang me daga. Dima pia. Ajano ha. Sim budong siara pia go. Yuti limia swane. Yibi ma tambio shiku karoga, kango mozi laise, siaro piazi ha, jain dang wigu tabi shagda di ma, kuwa go ben shangli da go, pudu yare. Tano le,
ลังกูดิ้งกูชอบสีลาเจมาอีอีซีซีปฏิเสธผู้ที่เวจเชียร์ได้กงนอร์ดทางปฏิเสธกูซาดิ้งบีว่าสิ่งนี้ไม่ได้ปฏิเสธอภิมาจะนับว่าเด็ดเดี่ยวเองกงนอร์ดทางปฏิเสธตะคุเรกูตาเสียมีสาสีตาบุตันได้แต่ชามเมทอะไรดีทางตัวตรงกูเนี่ยตะคุลามาเซมิวดังกูชอบแค่บีว่าเซมิวดังสียาโรลุสเรพงจีโอจีกูพูดอย่าบีน่าจะนับเลยกงนอร์ดทางปฏิเสธตะคุเรกูนี่สิ่งนี้ดังเสียเสียมีสีลาเกล้ากาเอเชนกาลาอาเปียนตันได้จอกเกบิน จะโน้ฮะเอเชียนกาลาเรียกาเอสวันทำยาเดลูอันยงชีเอปารีสเซนีอันยมิโกเซเคเทมาที่กงนอร์ทางปารีสเซนีเล่ป่าวเองเกย์อันนี้ลูกอาจารย์ตะกูเล่ป่าวเองเนลูยูซามีเอทูเซนกาลากาเนมานังยังโกบิดิชาอังเล่สุยากาเต็มไปอุโสทาสินเตมยาพเดย์เนียดกามาบิดิชาอังเล่ลูมิโอเรกาลูดินเจลูกบิโอชาดูจิมันเตมยาโกตุโรจีดาฮิวซาทาริเอเชนกาพเดย์ ปีนี้ฐานะมาอาจจะได้อายาชียาดูตัวนี้เล่นเล่นไปเอลูชาวบุคคลสุยามาจะนั่งเล่นชาวทากันเลยจะนั่งยังไม่สวยถึงกับปังตัวนี้ก็อีปีนี้ฐานะอาจจะได้อายาชียาดูกูไม่ชาวทาบุได้ตรงใจเอจามการอที่ยาดูกูชาวทาตัวนี้เนี่ยพิธีชาวมิวเนี่ยไม่เก่งตัวจะอยากพาชีบีอะไรตัวหาอาจจะพาชีพิธีชาอายาชีจิงเฮรีเนี่ยเขมีนี่ตัวพิเศษหรอแล้วก็ปกติแล้วอายาชียาดูกูชาชีเมทเทมบีไว้หัวหันตาจ้าเจมิง จะโน้ฮะมีมีนี่สิเชื่อเสียสิลากระเดกคงนอนทางปฏิเสธกูยังจีเฉยใจถ้าจังคงนอนปฏิเสธจังกูเธอโกจีพยายามไปทุเรามาแต่สาดิแทนพิวบีรอปีนี้ฐานะเธอแทนอยากชี้ยาดูด้วยสามีเวียพิสุยาอาจจะโน้ตเอาเรื่องแต่แม่อัมยาส่งเนี่ยทุกจ้าจ้าอามิงแกบีรออะไรเลิกกูอยากชี้เกย์อะไรมาซาบีจะโน้บัวเวออามิงมูซาลีรอบีแต่เนี่ยมาจะโน้กู คงนอนทางปฏิเสธไปเสียเสียเมียเมียเสียนี่ดากูอดวินที่เดียไม่สวยเดียวกับอากูนี่ลาดาวนี่อะไรไม่สวยก็ตุ่นยามาตัวเสด็จสุดเอาซาสังมากะกูรังเวนบุกันนี่ลูจะโน้ตยังชีแมนดังนอรีจะโน้ก็ที่กิสามิวฮะไปโยกะตะปอนนั่นเชนีบีกูจะเดบไปโยกะเสียกูขอบยาเต็งจังอาจจะโน้มาไปโยกะกูจะดื่มหูจังเปียวิเมนน้ำมาเวจะโน้ลูนี่เนี่ยชีบีเสียไปดีกูเสียเสียเมียเมียเสียแค่ตัวเย ฉันเอาฮะเอเชียนกาลาเรียกเอสวันทำยาเดลูอันยงชีเอปารีสเซนีอันมาดอสเดสเวอซาสังมาฮะอันแมนเดเกตัวมาเพียจังนางมาเลมีตัวมีดูกับปีฉันมาไม่เข้าใจกูยงจีเดลูพิอสุนีแค่ชีบีเปลือมาช่างเปลือมีอะไรส่งอาจจะเอาเลนี่เองก็พิอาเซนชีมาต้องรออีกแต่ความสักกับปีที่อาชิลงพัดที่กงเน่กงนัวกูว่าจะไปกูเสียบีอ่ะกูเวียนแม่เมจิกูจันดีมีตาเยี่ยแคมปีพิอาต้องรออีกูเปียอะไรเด้ อะไรพี่ยาต้องดูฮีซิงกูอุตส่าห์สั่งมาเกะเว็บบุ๊กเดสเร่จะน่าไม่สวยยามากูแบบแคมปีเชื่อกูได้เลยยาอุตส่าห์สั่งมาฮะบุ๊กเนี่ยมาชัดเจนทุกข้อตัวบีนางกูเลยไปจอมาไม่น่าเชื่อตัวบุรุษจ้าดีอะไรที่นี่ยามาสก้าลินเต็นลูอุตส่าห์จะจังกูอันนี้เงี้ยเต็มยาลูบาร์เองอุตส่าห์สั่งสุรากาเนี่ยพอไปลูอันนี้วันนี้พี่เด้กูเวลาเนี่ยไม่จีอ๋อดอดันเด็กกูจีเร่พงเมซุนเนี่ยไปลูรู้เย่อ๋ออ๋อชอบแข่งพงเด็กกูเนี่
ောင်းလျှောက်ကြသူတွေဖြစ်တဲ့အဲ့ဒီဥစ္စာဆောင်ခေါ်ရေဖို့ဘလူတွေမှာမူလရုပ်ရှင်စိုးရသူတွေဖြစ်ကြတဲ့ဒါပေမဲ့လေမိမိကိုယ်ကိုလှပအောင်ဖန်ဆင်းနိုင်ကြပြီးတော့တိုင်နှံအတွေမှာပျော့ပျော့ရွှင်ရွှင်နေထိုင်ကြတဲ့သူတို့ဘဝကိုစွဲလန်းတာယာနေကြသူတွေဖြစ်တဲ့လူပြည်မှာလူသားတွေနဲ့ဆက်ဆံနိုင်တဲ့အခြေအနေရှိတယ်။အဲဒီလိုသူတို့ဘဝကိုဆွဲလန်းတာယာနေကြလို့ကြောင်းကံဖျားနဲ့နှီးဆက်ပြီးလူပြည်မှာတော်တော်တန်တန်ကုသိုလ်ပြုပြီးအမြာပေးဝေကြတဲ့တိုင်အောင်ကျွတ်လွတ်သူနေပါကြတယ်လို့အဆိုရှိတယ်။ခင်မင်းရင်းနှီးတဲ့မိတ်ဆွေတို့ကိုအကြောင်းပြုပြီးဘလို့မှရှောင်ဖယ်လို့မရတဲ့အစောဖြူခဲ့တဲ့ဖျားတောက်တော်ကြီးတစ်ခွဲကြောင့်ကျွန်ုပ်ဟာပို့ပြီးတော့အားတက်လာကဂုံတော်တထောင်ပတိစိတ်ကိုသာဆွဲမြဲစွာနဲ့စိတ်လာခဲ့တယ်။အဲဒီလိုစိတ်တဲ့နေရာမှာကျွန်ုပ်ဟာသုံးလောက်ကထွက်ထားမြတ်စွာဘုရားရဲ့ပုံတော်တွေကိုသာအာယုန်ထဲမှာမြင်အောင်ကြည့်ရှုပြီးတော့စိတ်ခဲ့တယ်။ကျွန်ုပ်ကိုမိတိထွက်ရပေါက်သူတော်စင်ကစောင့်ရှောက်တယ်ဆိုရင်အထင်မြင်မျိုးလုံးဝမရှိ။တကယ်လို့ဖြစ်ပေါ်ခဲ့သည့်ရှိခဲ့ရင်လည်းဖယ်ရှားပြီးတော့မြတ်စွာဘုရားကိုသာအာယုန်ပြုပြီးတော့စိတ်ခဲ့တယ်။ကျွန်ုပ်ဟာမိမိစိတ်တဲ့ဂုံတော်တထောင်ပရိစိတ်ကိုဘလောက်ထိဆွဲလန်းရှုံချီမိတယ်မသိ။တလကိုနှစ်ကြိမ်ကအိမ်မက်မမှန်မြင်မဲ့လေရှိရဲ့။အိမ်မက်ထဲမှာလေကျွန်ုပ်ဟာတကူကြီးဖျားစီတဆူဆူမှဂုံတော်တထောင်ပရိစိတ်ကိုစိတ်နေတယ်လို့အိမ်မက်မြင်မဲ့လေရှိရဲ့။အဖြစ်ဆန်းတစ်ခုနဲ့ကြုံတွေ့ဆုံတွေ့ရတာကိုတင်ပြလိုပါတယ်။စီမီကုံဟာတောမက်ကမြို့မကျအညာဒေသမြို့လေးဖြစ်တဲ့ကြောင်းစေးယုံကအစာရှိရာတို့နဲ့ပြည်စုံပေမဲ့လေကျေးရွာကြီးတစ်ခုဖြစ်ပြီးစည်ရင်တင်ပြဆိုထားတယ်။စမိတ်ကုံဟာတောမက်ကမြို့မကျအညာဒေသမြို့လေးဖြစ်တဲ့ကြောင်းစေးယုံကအစာရှိရာတွေနဲ့ပြည်စုံပေမဲ့ကျေးရွာကြီးတစ်ခုဖြစ်ပြီးတော့စည်ရင်တင်ပြဆိုထားတယ်။စမိတ်ကုံမှာနေထိုင်သူတွေမှာများသောအားဖြင့်ကုံတဲ့ပွေးစားတွေကများတယ်။
张西亚张西亚妈西亚王阿萨西耶边亚的路丹萨勒阿多里通报列西耶真的话当维迪亚阿亚张里古来人西西比哦您在没有可以设布阿张给萨西路嘎给古消息拉给真的话可以推到美苏罗你阿妈推拉给个公诺的汤布里西古西天妈叔叔得来在历史的一代西天嘎苏比哦推拉给您在我推布塞他的干的西西耶把他妈干的来把布真的嘎我真的在吗张下无端忙嘎别拉比哦都阿妈嘎给你们为着真的古可得露露英国可能来开始露着来要配家大家真的嘞张下无端忙的英国嘎我妈先比哦来多给张下无端忙的英国小拉到真的古来拍一出呢梦里带着比如比阿波英语车铺便利者不熟免得都不话人家上面的可多大家苏梦高你比比张下无端忙的嘎给古来连不上比给嘎给古小铁卡把他妈嘎妈嘎给妈出卡多比撇路ဒုတိယထွက်မဲ့ကားနဲ့ကျွန်ုပ်လိုက်ပါလာခဲ့ရတယ်။ကျွန်ုပ်လိုက်ပါမယ်လို့ရှိရပြီးတက်ခဲ့မိရဲ့ပထမကားဟာကုတိကာဌာနအနောက်ဘက်အကွေမှာကားကိုအရှင်ပြပြနဲ့ကွေ့လိုက်လို့ဘရိတ်ပေါက်ပြီးတော့ကားဟာမရှုမလဇောက်ထိုးမုံမြော်ဖြစ်အောင်တိမ်မောက်နေတာကိုမြင်တွေ့ခဲ့ရတယ်။အဲ့ဒီကားပေါ်မှာပါရှိသူတွေဟာဒဏ်ရာအကြီးကျယ်ရကြတယ်။ဒါပေမဲ့လက်ကျိုးပေါင်ကျိုးအသေးဆုံးမျိုးမဖြစ်ကြတာကတော့ကံကောင်းလှပေးစွာလို့ဆိုရမယ်။အဲ့ဒီအနှိဋ္ဌာယုံမြင်ကွင်းကိုကျွန်ုပ်မြင်ဝါထင်ထင်မြင်တွေ့လိုက်ရတဲ့အခါပထမကားကျွန်ုပ်စီးမယ်လို့တက်ခဲ့တဲ့ကားနဲ့သာလိုက်ပါခဲ့ရင်ကျွန်ုပ်ရဲ့ဘဝကိုတွေးတော့စရာမရှိဒုတိယထွက်တဲ့ကားနဲ့လိုက်ပါခဲ့လို့တော်ပါသေးရဲ့လို့စိတ်ထဲမှာအောင့်မိပြီးဩငါ့ကိုဖျားမှတာပဲဂုံတော်ကျေးဇူးပဲအဲ့လိုစိတ်ထဲကနေပြီးတော့တွေးတော့စင်ကြင်မိရဲ့ကျွန်ုပ်ဟာဂုံတော်တထောင်ပရိစိန်ဒီကိုသာဆွဲဆွဲမြဲမြဲစိတ်လာခြင်းကစပြီးအမျိုးမျိုးသောဘေးအန္တရာယ်နဲ့တေဘေးအပါဝင်ရင်ဆိုင်ကြုံတွေ့ခဲ့ရပြီးမြဲအကြောင်းအမျိုးမျိုးကြောင့်လွတ်မြောက်လာခဲ့တာကတော့အကျိန်ပေါင်းမနေတော့ပြီကျွန်ုပ်ရဲ့ဘဝတသက်တာမှာထွေမြတာမကသည်ယာတူးအစ်စ်နေတိုးတက်ပြီးအလောက်ကန်အကြံစီဟူသည်များအောင်မြင်ပြီးတော့ရန်ကုန်မြို့ဖိုးစိန်လမ်းမှာကိုပိုင်ပုံနှိပ်ဆက်နေအိမ်တလုံးမိမိနေထိုင်စရာကိုပိုင်နှစ်ထပ်တိုင်းနဲ့ခြံပိုင်ဝင်းပိုင်နဲ့ဖြစ်ပြီးတော့မိမိဝါသနာထုံရစာပေကျန်းကန်တွေကိုရေးသားပြုစုခြင်းအလောက်ကိုကောင်းမွန်အေးဆေးစွာလောက်ကန်နိုင်ခြင်းမှာဂုဏ်တော်ကျေးဇူးကြောင့်လို့မှတ်ယူယုံကြည်ထားလိုက်မိပါတော့တယ်ရှိကျလေးချန်နယ်ကပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဆရာကြီးအရင်းတမရေးသားထားတဲ့စင်ဖြူတောင်ဆိုတဲ့ဝတ္ထုတူဇလံလေးကတော့ဒီမှာရင်ပြပါပြီအစအဆုံးနားဆင်ပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်